ချစ်တဲ့ငယ်ချင်းများအလုံးမင်္ဂလာပါဗျာဘောမြေစားသားလိုင်းရဲ့ညချစ်ပါလေဗျာလာဗျာမြင်းတော့ချင်းကြီးတို့တင်နေကြတော့ငါသမင်းတော့ရှူရှက်ချင်းငါစက်ညတာရှယ်လည်းလည်းလော်လော်ကူကူပြုလုံနေလေကိုလမြဝေတာပါအကြက်ချင်းတူတဲ့ချင်းချင်းတော့ကိုယ်တိုင်လိုက်တော့စားချီကြရအောင်နော်တအားမယ်စရတဲ့အစားအစာတမျိုးလို့လည်းပြောလို့ရပါတယ်နော်โอเคဒါဆိုကျွန်တော်ဘလို့တော့တက်တယ်လဲဆိုအတူတော့ချီချီကြရအောင်နော်โอเคရေဆုံးကျွန်တော်တို့ငါကြော်ဖို့တော့အရင်လာပြင်ထားပေးပါမယ်နော်စီထည့်ပေးပါမယ်ပြီးတော့ငါထည့်ပေးပါမယ်ဒါကြတော့ပလာထူးငါလို့ခေါ်ပါတယ်နော်ချင်းကြီးတို့ရေလို့ချင်းချင်းတို့ပလာထူးငါမတော်မှုဆိုရင်တခြားငါတွေနဲ့လည်းတုံးလို့ရပါတယ်နော်တကယ်လို့ငါလည်းကြက်ပြီဆိုရင်ကျွန်တော်တို့ဆက်ထုတ်ပေးပါမယ်ငါအေးဆောက်နေတဲ့ချိန်မှာကျွန်တော်တို့ချပြစီတွေလာပြင်မှာပေါ့နော်ကြက်တူနေခလီပေးပါမယ်ပြီးရင်ကျွန်တော်တို့ရေလေးနဲ့ငယ်ဆေးထားပေးပါမယ်ငရုတ်တိဆိုင်ခပပါလေးတွေလီထားပေးပါမယ်ပြီးရင်နန်းနံပင်လီထားပေးပါမယ်ပြီးရင်တံပြာတိလီထားပေးပါမယ်โอเคပြီးရင်ကျွန်တော်တို့ငါးသားတွေကျွန်တော်တို့လာချွေထားပေးပါမယ်เนาะအယိုးတွေကြတော့ကျွန်တော်တို့မယူပါเนาะချင်းကြီးတို့ဒါမဲ့သူ့ကောင်းလေးကြိုက်စားလို့ရပါတယ်เนาะချင်းကြီးတို့ကျွန်တော်တို့ကြော်ထားတဲ့ကောင်းလေးဒါအကျုပ်ပါတယ်เนาะโอเคงาตาเลยยาပြီဆိုရင်ကျွန်တော်တို့လာတော့ရပါမယ်เนาะทําเมนเทပြပါမယ်ทําเมนบุบูပဲဖြစ်ဖြစ်ทําเมนแจมပဲဖြစ်ဖြစ်ต้องလို့ရပါတယ်ပြီးရင်ကျွန်တော်တို့လေးထားတဲ့จွတ်တို့นี่ငရုတ်ဒီဆိုင်เทပြပါမယ်งาตาတွေเทပြပါမယ်ပြီးရင်ချုံမောက်လည်းနဲ့ငယ်เทပြပါမယ်ပြီးငံပြရည်เทပြပါမယ်ဒါကြတော့ကိုယ့်ရဲ့ทําเมนเนี่ยပေါ်မှာမူတည်ပြီးတော့ပြည့်စည်တဲ့ချိန်ပြီးเทမှာပေါ့เนาะပြီးရင်တံပြာတီးညှစ်เทပြပါမယ်ပြီးရင်အကြက်မုတ်เทပြပါမယ်ပြီးရင်မြေပဲထည့်ပေးပါမယ်โอเคပြီးရင်ကျွန်တော်တို့စီလေးနဲ့ငယ်ထည့်ပေးပြီးတော့အားလုံးတမတော်ကျွန်တော်တို့တုတ်ထားပေးပါမယ်เนาะတူနာကျတော့ဒါမွေးပါတယ်เนาะချင်းကြီးတို့စားပြီးတော့ရက်မရတဲ့အနေထားထိရောက်ပါတယ်เนาะချင်းငယ်ချင်းတို့မြင်ပြီးတော့တည်မယူကြဘူးလားဗျာပြတ်တုတ်ဆဲကြည့်စေချင်ပါတယ်เนาะချင်းကြီးတို့โอเคကျွန်တော်တို့တုတ်လို့အားလုံးတမတော်ပြီးဆိုရင်ကျွန်တော်တို့အရသာမြည်ကြည့်ပေးပါမယ်လူရထထဲလို့ရပါတယ်ဗျချင်းကြီးတို့ကျွန်တော်ကျတော့အငံရချင်းရနည်းနည်းပေါ့တယ်လို့ထက်တဲ့ထားပါတယ်เนาะပြီးအားလုံးတမသောကျွန်တော်တို့ပြန်တုပ်ပေးပါမယ်โอเคတကယ်လို့အားလုံးလည်းတမသောပြီဆိုရင်ကျွန်တော်တို့လူတွေရတာလေးရပြီဆိုရင်ဒါကစားလို့ရပါပြီဗျချင်းရင်ရှင်းတာဘောနောချေတူသွေးလေးနဲ့ထမင်းမင်းမင်းလေးစားကြရအောင်ဘောနောပြီးရင်ကျွန်တော်တို့စိတ်ကြိုက်စင်ပြေတယ်လို့ပြင်ထားလို့ရပါပြီဗျချင်းရင်ချင်းတို့ကျွန်တော်ကျတော့အာဒီကိုရော့ရဲ့နနပင်းရတဲ့ခွာတိရခရန်တေလုံးသေးတယ်ရနေငပြင်ထားတာပေါ့နော်ကြိုက်စားဖို့တော့ပေါ့နော်โอเคတကယ်လို့အားလုံးစင်တိပြပြီဆိုရင်ပြင်ထားတာလည်းရှယ်ပေါ့နော်ဒါဆိုကျွန်တော်တို့တမကြီးကြားရအောင်ပေါ့နော်ချင်းကြီးတို့မြေထားတာဘလို့မှန်တယ်လဲဆိုကျွန်တော်ရွေးဝီတို့လည်းခေါ်နေသည်အပေးကြပါအောင်နော်ချင်းချင်းတို့โอเคလာပါပြီနော်ချင်းချင်းတို့ဒါလဲပါနော်ငါသမင်းတော့လဲပါနော်ချင်းကြီးတို့ချင်းငန်းစားနမမွေးလေးနဲ့ရွှေရွှေရှဲရတာလေးနဲ့လာပြန်ပြီပေါ့နော်ပြီးတော့အရော့တွေကြတော့ကျွန်တော်ပြန်ထားတာဒီကိုရော့ရဲပြီးတော့နနပင်းရတဲ့ခွာတိရခရန်တေရမြေတီဆိုင်မှာကြိုက်စားမှာပေါ့နော်အခုလူမျိုးချင်းငင်ချင်းတို့မြင်ပြီးတော့တရေကိုကြမှာလားဗျာပြောမှဆိုရင်ငားနှစ်ကောင်ကြံနေတယ်လို့ဘယ်လိုလောက်စားရင်ကောင်းလဲဆိုပြီးအဲ့ဒါကြောင့်ကြော်ပြီးတော့ဒီလူမျိုးသမီးလေးနဲ့လာတော့စားပြတာပေါ့နော်ကြယ်လို့ချင်းငင်ချင်းတို့တုတ်ထတာမြင်ပြီးတော့ပြောမှဆိုရင်ပေါ့နော်လွယ်လွယ်ကူကူနဲ့လိုက်တော့စားကြည့်ကြပါတော့ဆိုအများကြီးမပြောတော့နော်ချင်းတို့ကျွန်တော်တို့မြည်ကြည့်ပါမယ်နော်ပြောရုံနဲ့တရေယူနေပါရဲ့နော်ချင်းတို့စားကြပါအောင်ဗျာချင်းချင်းတို့ယူလိုက်ပါပြီမြည်ချင်းမလားโอเคဒါဆိုဒီနေ့ကျတော့ဒီလောက်ပဲလာမြေပြပါမယ်เนาะရှင်ကျွန်တော်ပြင်မလဲမိုးရွာနေပါတယ်เนาะအခုလိုမျိုးချင်းချင်းတို့မြင်ပြီးတော့တကယ်လို့ဒီမှာဆိုမှာเนาะတောက်ရတာကတအားလောက်ကိုပါတယ်เนาะချန်တူအတွင်းနဲ့သမီးမမေလေးနဲ့တောက်စားကြရအောင်ပေါ့เนาะအခုလိုမျိုးကျွန်တော်ရုပ်ဗီဒီယိုလေးကိုကွန်နက်တီလိုက်အပေးတဲ့ချင်းချင်းတို့ကလုံးကိုအထူးကျေးဇူးတင်ပါတယ်ဗျတကယ်လို့ကျွန်တော်ရုပ်ဗီဒီယိုလေးကိုချက်မယ်ဆိုရင် like share follow လုပ်တော့ပေးပါလို့တောင်းဆိုချင်ပါတယ်ဗျနောက်ဗီဒီယိုတင်မှာပြန်ဆောင်မယ်เนาะချင်းချင်းတို့တတ်တာ